ကျမေးစွေနေတဲ့ငယ်ချင်းများအားလုံးမင်္ဂလာပါခင်ဗျာ ကျွန်တော်ဒီဗီဒီယိုလေးကိုဘာလို့ပြမလဲဆိုတော့တို့ဒီဂိတ်ဆော့တဲ့ချင်းမှာရွတ်ထွက်အကောင်းစေဖို့ရွတ်ထွက်အသည့် subscribe လုပ်ရသေးဘူးဆိုရင်တော့ရင်ဦးဆုံးနေနဲ့ နေပညာလေးဘူးတတရီကိုနေ့စဉ်နဲ့များတင်ဆက်ပေးနေတာမဟုတ်လို့ကျွန်တော်ရဲ့ ကေဒီယိုနေ့စဉ်နဲ့များအဆော့ပြပေးနေတာမဟုတ်လို့ဒီ channel လို့လည်းကျေးဇူးပြုပြီးတော့subscribe လေးလုပ်ထားပေးဖို့ပြောချင်ပါတယ်ခင်ဗျာဆိုတော့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုစလိုက်ကြအောင်နော်ဒါဆိုရင်တို့ဂေးဆော့နေတဲ့သူတွေအတွက် ကျွန်တော်ဂေးကလည်းနေတိုင်းဆော့ချင်နေဗျာဒါပေမဲ့ဖိုးကလည်းစင်ပြေဘူးဖုံးမကြောင်တာနဲ့ဖိုးပူတာနဲ့အပြီးရင်ကျွန်တော်ဂေးရုတ်ထွက်တာမလှတာနဲ့ရုတ်ထွက်အောင်မကောင်းတာပေါ့နော်အဲ့ဒါတွေရှိနေလို့မိမိကစစ်ချမ်းမသာဖြစ်နေတယ်ဆိုရင်ဖိုးသက်လည်းမွေးနေသေးဘူးဆိုရင်ပေါ့နော်ရှိတဲ့ဖိုးလေးကိုပဲကျွန်တော်တို့ကကောင်းမွန်လုပ်ပြီးတော့တို့လို့ရအောင်လုပ်ပြပေးသွားမှာပဲဖြစ်ပါတယ
Okay, ဒီနေရာမှာကျွန်တော်တို့ Settin နဲ့ရပ် လာ ပြီ ဆိုရင် ကျွန်တော်တို့ share မှာ edition နဲ့ Settin ဆိုတာကို လက် share မှာ ပဲ ဖြစ် ပါ တယ် ခင်ဗျ ဒီမှာ ပါ edition နဲ့ Settin တချို့ Samsung phone တွေမှာ ဆိုရင် phone ကတော့ တစ်လုံး နဲ့ တစ်လုံး မတူ ဘူး ပေါ့ နော် ဒီနေရာမှာ ကျွန်တော်တို့ sale လွယ်ကောင်း လွယ် နေ ပါ လိမ့်မယ် သို့ပေမဲ့ data ရပ် လာ ရေ ဆိုရင် မိမိတို့က Settin ဆိုတာကို ထပ် ပြီးတော့ share ပေးလိုက် ပါ ခင်ဗျ Apple Settin သို့မဟုတ် system Settin ပေါ့ နော် အဲ့လိုမျိုး share ပေးလိုက် ပါ Okay, ကျွန်တော်တို့ edition နဲ့ Settin နဲ့ ဝင်သွားမယ် ပြီးရင် ကျွန်တော်တို့ နောက်ထပ် share မလဲ ဆိုတော့ ဒီမှာကျွန်တော်တို့ဒီမှာ graphic driver ဆိုတဲ့နေရာလေးကိုဝင်သွားပေးမှာပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီနေရာလေးပါကျွန်တော်အခုလက်နဲ့ထောက်တာနေရာလေးပေါ့နော် ဒီမှာဖတ်ကြည့်မှုပဲဆိုတော့ရွေးပေးလိုက်ပါအခုကျွန်တော်လက်နဲ့ထောက်တာနေရာလေးပေါ့နော်ဒါပေမဲ့ဖတ်ကြည့်မှုပဲမဟုတ်ဘဲနဲ့မင်းစီကတခြားကိစ္စဆော့နေရဆိုရင်လည်းဒီနေရာမှာမင်းစီဆော့နေရကိစ္စကိုလွတ်လပ်ပေါ်နေမှာပဲဖြစ်ပါတယ်ခင်ဗျဒါကတော့ကျွန်တော်တို့ application ပုံစံမပေါ်ဘူးဆိုရင်ဒီမှာ application မှာရှိတဲ့ number လေးလပ်ပေါ်နေတာပေါ့နော်အဲ့တွဲကျွန်တော်တို့ဒီမှာလက်ရှိကျွန်တော်ဖုန
ဒီဖုန်းမြန်ဆန်စေဖို့အတွက်ဖုန်းမထက်ဖို့အတွက်မပူဖို့အတွက်ဖုန်းမှမကြောက်ဖို့အတွက်ဆိုရင်ကျွန်တော်တို့ဘယ်မှာသွားယူပေးရမလဲဆိုတော့အောင်းနေတဲ့ဆွဲနေပေးလိုက်ပါအောင်းနေတဲ့ဆွဲနေလိုက်ရင်ကျွန်တော်တို့ဒီမှာ အခုကျွန်တော်လက်နဲ့ထောက်တဲ့နေရာလေးမှာကိုရွေးချက်ပေးထားရမှာဖြစ်ပါတယ်ခင်ဗျဒီမှာဆိုရင်0.58အရှိတာပေါ့နော်0.58မြောက်ပေါ့နော်အလူမီနီယံလေးမှာကျွန်တော်ရွေးချက်ပေးရပါမယ်တကယ်လို့အချို့ဖိုးလေးမှာလက်ကြတော့ပုံမှန်ရှိနေတက်တက်နေရာလက်ကြတော့ကျွန်တော်ဒီမှာ1 ဆိုတဲ့နေရာလေးမှာကိုကျွန်တော်တို့ရွေးချယ်ပေးထားရမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒါဆိုရင်မိမိရဲ့ဖိုးကဒီလိုမျိုးလွတ်လိုက်ခြင်းအားဖြင့်ကိစ္စတဲ့ခြင်းမှာပဲဖြစ်ဖြစ်ညံကုန်မှာမြန်ဆန်သွားမှာပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ဒီနေ့လုတ်ပြသွားတဲ့ဗီဒီယိုလေးကတော့ကိစ္စနေရာတွေအတွက်ညံကုန်မှာလုတ်တက်တက်စက်တင်လေးတွေပဲဖြစ်ပါတယ်ခင်ဗျမိမိတို့ဖို
subscribe လုပ်ထားပ ေးလို့ ရပါ တယ် ခင်ဗျ ကျွန်တော်ရဲ့ channel ကို လည်း subscribe မရသေးဘူး ဆိုရင် subscribe လေး လုပ်ထားပ ေးပြီး တော့ ကျွန်တော်ကို like လေး တစ် ချက် နဲ့ select ပြီး support ပေးသွား ကြပါ ဦး လို့ ပြော ချင်ပါ တယ် ခင်ဗျ ဟုတ် ကဲ့ ပါ မေဆိုရဲ့ support ပေးမှု ဆိုရင် ကျွန်တော်တို့အတွက် နောက် ထပ် လုပ်မယ့် video တွေ အတွက် ရန်ကုန် မှာ အခေါ် အားဖြင့် ဖြစ်စေ တာ ပဲ ဖြစ် ပါ တယ် ခင်ဗျ ဆိုတော့ အားလုံး မေဆိုရဲ့ channel ရှိတဲ့ ဂျာတဲ့ နေပြီး တော့ video လေး ကို စာဆုံး ကြည့် ပေးတဲ့ အတွက် ဒီ နေရာ နေပြီး တော့ two chizu team on the low pure chimane kamia how get any video leo to know yen aqua bupo also be as a kamia not a well mutual shizima video lady name is the yala omnesura to know video leo celebrito some your tissue bejaba olo pure chimane kamia okay so allo not a video my piano so de jamana dini video or diniama yena leba me so allo up and mood yangama chizu team on the kamia bye bye